များဆုံးပန်တီးဖြစ်တာလားအဲ့လိုတော့ကျွန်တော်ခေါင်းထဲမှာဟိုအများတမ်းမတွေးထားဘူးကျွန်တော်ရဲ့စိတ်ကူးထဲမှာပေါ်လာတဲ့ပုံတွေကိုပဲလှုပ်တာများတယ်ပေါ့နော်အဲအိမ်ဆိုလဲခေါင်းထဲမှာအိမ်ရောက်လာပြီဆိုအိမ်ဒီဘက်ကိုသွားတယ်ခေါင်းထဲမှာဒီလှေတွေအကားအဲ့လိုပေါ့အစုံပေါ့အဲ့ဟာလေးတွေကိုဟိုကိုယ်စိတ်ကူးပေါ့ရတွေကိုပဲလှုပ်တာများတယ်နော်အချိန်ကဟိုဒီပစ္စည်းပေါ်မှာပုံမှုတည်တယ်ပစ္စည်းကအလူစိတ်ဆိုအလူစိတ်သဘောတိုင်းပဲပေါ့နော်အလူပညာစစ်စစ်ကိုလိုချင်တော့ဒီဟိုပါပေါ့အချိန်ကိုစောင့်ပေးနိုင်မှာဒီပစ္စည်းကိုအဲ့လိုယူနိုင်မှသာအစဉ်ကြီးတယ်ပေါ့နော်အဲကျွန်တော်ကတော့ကိုမူသီးဖြစ်ပါတယ်ကျွန်တော်လက်ရှိမှာလက်ရှိလုပ်ကံကတော့ delivery လုပ်နေပြီးတော့အဲဒီပုံစံငယ်အိမ်လေးတွေပေါ့နော်စပြီးတော့တည်ဆောက်နေတာဖြစ်ပါတယ်စဖန်တီးဖြစ်တာကတော့ဒီပုံစံငယ်မတိုင်ခင်မှာဆိုတော့ကျွန်တော်ဒီပေါ့ figure ပေါ့နော် action figure အဲလိုဟာလေးတွေကိုကျွန်တော်စပြီးတော့စူးဖြစ်တယ်စူးပြီးတော့အဲ့အားလေးမှာလည်းကျွန်တော်ဟိုပါပေါ့နော် modify လုပ်တာပေါ့ဒီ custom ပြန်လုပ်တယ်ပေါ့ဒါလေးအိမ်ကြီးချုပ်ပေးတာလေးဟိုပါအဲ့ကနေစပြီးတော့ဒီလောကလည်းစရောက်လာပါတော့။ဘာနဲ့မိပါလောက်တော့ရှိပါလဲ။အများဆုံးပန်တီးဖြစ်တာလား။အဲ့လိုတော့ကျွန်တော်ခေါင်းထဲမှာဟိုအများတမ်းမတွေးထားဘူး။ကျွန်တော်ရဲ့စိတ်ကူးထဲမှာပေါ်လာတဲ့ပုံတွေကိုပဲလှုပ်တာများတယ်ပေါ့နော်။အဲအိမ်ဆိုလဲခေါင်းထဲမှာအိမ်ရောက်လာပြီဆိုအိမ်ဒီဘက်ကိုသွားတယ်။ခေါင်းထဲမှာဒီလှေတွေအကားအဲ့လိုပေါ့အစုံပေါ့အဲ့ဟာလေးတွေကိုဟိုကိုယ်စိတ်ကူးပေါ့ရတွေကိုပဲလှုပ်တာများတယ်နော်။ဒီရင်တော့ကတော့ဒီဟိုဒိုင်အိုရာမာပေါ့နော်ဒီအယုတ်ကလေးတွေရဲ့နောက်ခံ background ပုံလေးတွေကတော့သူတို့ပိုဝဲတာများတယ်ပေါ့နော်ဒီတိုက်အပြက်လေးတွေတော်တော်များများလဲအဲ့ဟိုပါပေါ့နော်ရောင်းခဲ့တယ်ပေါ့နော်သူတို့အော်ရာလေးတွေအော်ရာမှားပြီဆိုလဲသူတို့ကသူတို့ကြိုက်တဲ့ပုံစံလေးတွေကိုအရင်ပို့တယ်ပို့ပြီးတော့မှကိုယ်မှာကိုယ်မှာအဲ့ဟိုပေါ့ဟိုပါ112ဆို112 scale 16ဆို16အဲ့လိုပုံစံလေးတွေမှားတာပုံများဖန်တီးတဲ့နေရာမှာတော့အခက်ခဲရတော့အရင်မရှိဘူးဘာလို့ဆိုတော့ကျွန်တော်ကဒီဟာဘောเนาะဟိုခလေးလေးဘွားတွေကငယ်လေးတွေကအဲ့ပကြီးတွေပပူးတွေအဲ့လိုမျိုးဟာတွေအရန်ဟိုဝါသနာထုံတယ်ဘောเนาะအဲ့လိုဝါသနာထုံတဲ့အတွက်လဲအဲចောင်းနေမှာဆိုလဲဟိုကျွန်တော်ဝင်ပြိုင်ခဲ့တယ်စုတွေလဲရတယ်နောက်အဲ့ဟိုမူးရေးဆေးဝါးနဲ့ပတ်သက်တဲ့အဲ့လိုပြိုင်ပွဲတွေမှာအစားကျွန်တော်ဝင်ပြိုင်ပြီးတော့စုတွေခဏခဏရခဲ့ပြီးတယ်ဘောเนาะအဲ့ဟိုဟာကငယ်လေးတွေကပါလာတာဘောเนาะအဲ့အတွက်ကျွန်တော်မှာခက်ခဲဆိုတာမရှိပါဘူးဒီဝတ်တဲ့ခက်ခဲရတော့ဒီပစ္စည်းလေးတွေပေါ့နော်ပစ္စည်းလေးတွေရှာရတယ်တခါလေးဟိုဟိုနောက်ဆုံးစိုင်းနေမှာဝယ်လို့မရရင်အဲဟိုပါပေါ့နော်လမ်းဘေးမှာတွေ့ရင်လဲကောက်ကပ်ပြီးယူလာပြီးတော့မှဒီဟာလေးတွေနဲ့ဒီထဲမှာသုံးဝင်မဲ့ဟိုလှုပ်လို့ရမယ်ပစ္စည်းမျိုးပေါ့နော်တခါလေးဒီဟိုပါတော့စိုင်းမှာတော့ဒီလိုပစ္စည်းမျိုးဝယ်လို့မရဘူးဒါပေမဲ့ဟိုလမ်းဘေးကဒီဟိုပါပေါ့ဒီ recycle ပေါ့စွန့်ပြပစ္စည်းလေးတွေထဲကလည်းအဲဒီလိုအိမ်လေးတွေစောက်ဖို့ကိုကျွန်တော်စပြီးတော့တွေ့လာပါတော့ဒီပစ္စည်းလေးတွေသူကြီးဇကားတွေနောက်ခံ background တွေအဲ့ဒါကြီးတော့ပိုလို့ဖြစ်တယ်ဒါပေမဲ့လောလောဆယ်ကျွန်တော်စီမှာအဲ့ပစ္စည်းတွေကမရှိဘူးဆိုတာကျွန်တော်ကတစ်ခုလှုပ်လိုက်ဟိုရာမှားလိုက်သူတို့ကိုပေးလိုက်တယ်ဆိုတော့ကျွန်တော်အဲ့တန်းတန်းမှာကျွန်တော်စီမှာအခုလက်ရှိမှာတော့မရှိဘူးတက်ကြီးလာတဲ့အချိန်မှာဖြစ်ဒီဟာလေးတွေကိုကျွန်တော်ဟိုအများကြီးစုမယ်လို့ခေါင်းထဲမှာရောက်လာတဲ့အတွက်ဒီဟာလေးတွေကို need to ပါထိုင်လုပ်ပြီးတော့ကျွန်တော်စုဖြစ်တယ်ပေါ့နော်တကယ်လို့တိုက်နှစ်တက်တဲ့လူတွေရှိခဲ့တယ်ဆိုရင်လည်းကျွန်တော်သူတို့ကိုပေးရောင်းလိုက်တယ်ပေါ့နော်ဘိုလိုမျိုးကြီးဒီဟာကြီးကိုဟိုဟာတစ်ခုအနေနဲ့တော့ကျွန်တော်မှဟိုသွားဖို့ chance မရှိသေးဘူးပေါ့နော်ဟောတကယ်တမ်းကျတော့ဟိုဒီဟာလေးတွေကိုပဲလှုပ်ပြီးတော့နေ့တူကခေါင်းထဲမှာဓာတ်တွေပဲရောင်းတာအားအိမ်လေးတွေဘယ်လိုစောက်လိုက်မလဲအသင်းမောတော့ဘယ်လိုလီးမလဲအဲ့လိုဟာမျိုးပေါ့နော်ဒါပေမဲ့ဟိုဟာလောက်ကတဖက်နဲ့ဆိုတော့ဒီလုံးဝအချိန်မရအောင်ပေါ့နော်အဲ့ဒါကိုတော်တော်လေးကိုလုပြီးတော့ဒီနေ့ကို2နာရီ3နာရီလောက်ကိုလုပြီးတော့လုပ်ပုံစံမျိုးတစ်ခုအနေနဲ့ကျွန်တော်စ조사ပြီးတော့တုံးနေတာပေါ့တချို့တွေလည်းတော်တော်ယူကြရပြ8000 8000အဲတသိန်းနီးပါပေါ့နော်ကျွန်တော်အဲ့လောက်ထိတော့ဟိုဟာမဖြစ်ဘူး2000ခွဲ3000အဲ့လောက်ဝင်းကျင်ပေါ့နော်အဲ့လောက်နဲ့ဟိုဟာဖြစ်တာပေါ့နော်အဲဒီလိုပြောလိုက်လို့ရှင်လဲဟိုဟာပေါ့နော်ဈေးကွက်ကိုဖြတ်စည်းဖြစ်တယ်လို့ဟိုတချို့တွေစိတ်ထဲမှာထင်အောင်ဟိုကကြတော့ DPC လေးကိုဝယ်ပြီးတော့အဲဒီ DPC လေးတွေနဲ့ဒါ super glue ဆိုလို့ရှင်လဲအခုရင်တော့900နေကျွန်တော်စသုံးခဲ့တယ်900ဆိုလွန်ခဲ့တဲ့3-4နှစ်က900အခုအချိန်မှာ900မဟုတ်တော့ဘူး1800နဲ့2000ဖြစ်နေအဲ့တော့ကျွန်တော်ရလာတဲ့ဝင်ငွေနဲ့ဒီဘူးဒီဘူးတဘူးတောင်ပုံမှာကို့မှာစိုးရိမ်နေရတယ်မလားအဲ့လိုမျိုးခက်ခဲလေးတော့ရှိတယ်နောက်ဒီဆေးပေါ့နော်ဒီမှာတုံးမဲ့ဆေးလေးတွေအဲ့တုံးမဲ့ဆေးလေးတွေဆိုတာလဲတကယ်တမ်းကျတော့ဟို
ဟိုဈေးဟိုဟာဖြစ်တာပေါ့နော်အဲ့ဒီအချိန်မှာအဲ့ဒါလေးတွေမကုံအောင်လို့မနေဟိုထိန်းပြီးတော့ကျန်တဲ့ဒီ item တွေကတော့ကိုတွေ့တဲ့ဟာလေးတွေနဲ့အသုံးဝင်မဲ့ပစ္စည်းလေးတွေကျွန်တော်ယူယူလာပြီးတော့အဲစောက်ဖြစ်တယ်ပေါ့နော်အဓိကတော့အဲ့ဒါကြောင့်မို့လို့လဲကျွန်တော်ကဟိုဒီ cheese fry နဲ့ပေါ့နော်ဒီကြက်တာတဲ့ဟာနဲ့ကျွန်တော်လုပ်ပေးခြင်းနဲ့ဘာကြောင့်လဲဆိုတော့လူတွေအားလုံးကိုလည်းဟိုဒီလိုမျိုးဟာလေးတွေစိတ်ဝင်စားစေခြင်းနဲ့နောက်တစ်ခုကသူတို့တချို့ကလေးတွေဆိုဒီပစ္စည်းတစ်ခုကိုဝယ်ဖို့အတွက်မတက်နိုင်ဘူးသူတို့ရဲ့ဥမာတသိန်းဆိုသူတို့မတက်နိုင်မတက်နိုင်တဲ့အတွက်ကိုဘာဖြစ်လဲသူတို့လိုချင်တယ်အဲ့လိုမျိုးဆန္ဒကိုကျွန်တော်ဖြည့်ဆည်းပေးခြင်းအဲ့ဒီစိတ်နဲ့ပေါ့နော်ကျွန်တော်ဒီဟာလေးတွေကိုလုပ်ဖြစ်ပါတယ်အဲလက်ရှိမှာတော့ကျွန်တော်အိမ်လေးတွေနည်းနည်းပုံများတယ်ပေါ့နော်အဓိကတော့ဒီဟိုဟာဘီယာဘူးခွန်လေးတွေပေါ့နော်ဘီယာဘူးခွန်လေးတွေကျွန်တော်စတွေ့တယ်တွေ့ပြီးတော့အဲ့မှာ YouTube တွေဘာတွေမှာလေးလာတချို့နေရာမှာဟိုဟာဖြစ်တော့သူတို့ဒီသွမိုးလေးတွေပေါ့လေအဲ့ဒါလေးတွေကျွန်တော်အရန်သဘောကြောက်ပါတယ်ဘီယာခုဘူးခွန်လေးတွေကျွန်တော်လိုက်စုတယ်စုပြီးတော့အဲစုပြီးတော့သူ့ရဲ့ဒီဘီယာဘူးခွန်ကလည်းဒါတိုင်းကြီးဒီလိုသွမိုးအိမ်သွမိုးလေးလုံးလို့မရဘူးပေါ့နော်အလုံးလို့မရဘူးဘာဖြစ်လဲဆိုတော့မီးနဲ့ပြန်ဖုတ်ရတယ်မီးနဲ့ဖုတ်လိုက်ဆိုရင်သူကပျော့ပြီးလို့သူလိုပုံသွင်းလို့ရတာပေါ့နော်တကယ်တမ်းမီးနဲ့မဖုတ်ခဲ့ဘူးဆိုရင်တော့အရန်ကိုမာပြီးလက်တွေပါရှသွားမယ်နေသားရှိတာပေါ့နော်နောက်ပြီးတော့ဒီ item တွေအသုံးပြုတဲ့အခါမှာလဲဘာဖြစ်လဲဆိုတော့ဟိုဒီ super glue ကိုပဲကျွန်တော်တို့ကအများအားကိုးနေရတာပေါ့နော်သူနဲ့ကတ်မဲ့သူနဲ့ဟိုသူကတ်လို့ရတဲ့ပစ္စည်းမျိုးကိုပဲလုံးဖို့ပဲစဉ်းစားရတာပေါ့နော်အဲ့လိုမျိုးဒါမဲ့ဒီပြင်ဟိုကော်ချောင်းတို့ပါအောင်လို့ရှိတာပေါ့နော်ဒါမဲ့ handmade မှာတော့သူကတော့ဒီ super glue ကတော့ကျွန်ညာတော့မဟုတ်ပါဘူးသူကဟိုဟာဟိုအသုံးပြုလို့အကောင်းဆုံးဖြစ်တယ်ဒီဟာကိုပဲပစ္စည်းပြတ်မှာတော့ကြောက်နေတာပေါ့နော်တခါလေကြိုက်တော့ဆိုင်နေမှာပွားဝယ်ရတာပေါ့လိုအပ်တဲ့ဟာအရင်တော့ကပေါ့နော်အရင်တော့ကတော့ပွားဝယ်ရနောက်ပိုင်းဒီကောင်လေးတွေပေါ့နော်ဒီကောင်လေးကပြားလိုက်လာပေါ့ all in one ပြားလို့လည်းခေါ်ကြတယ်နောက်သူက PVC ပြားလို့လည်းခေါ်တာပေါ့နော်ဒီကောင်လေးဒီကောင်လေးကိုအရင်တော့ဆိုတော့ဝယ်ရတယ်၄ပေ၂ပေပတ်လေတစ်ချက်ကိုသူက1000ခွဲလောက်ပေးရ1000ခွဲအရင်တော့ကစီအခုဆိုရင်တော့2000လောက်ရှိပါတယ်ကျွန်တော်2000ကျော်ပဲကျွန်တော်လည်းအရင်တော့ကတော့ဝယ်ဖြစ်တယ်အခုကတော့မဝယ်ဖြစ်တော့ဘူးဘာဖြစ်လဲဆိုတော့အဲ့ဒီဟိုပါပေါ့နော်ဒီတောင်တကုံဘက်မှာရှိတယ်အဲ့ဒီဟိုပါဒီပိုစတာဆိုင်းဘုတ်လုပ်တဲ့လုပ်ငန်းတစ်ခုရှိတယ်အဲ့ဒီလုပ်ငန်းကသူတို့ဖြက်စာလေးတွေအဲ့လိုမျိုးကြံတဲ့ဟာလေးတွေဟာလေးတွေပေါ့နော်ပုံထားတာပေါ့နော်ကျွန်တော်အဲ့ကသူတို့ဆီယာနေပြီးတော့သွားပြီးတော့ဟိုကူညီတောင်းပြီးတော့အဲ့ဒီပြားလေးတွေကျွန်တော်ရှိတယ်ယူပြီးတော့မှဘာဖြစ်လဲဆိုတော့ဒီအတူတူပဲသူ့ဟိုပါပေါ့နော်အဲ့ဒါကိုယူပြီးတော့မှကျွန်တော်အိမ်ရောက်တော့ဒီ၄ပေ၂ပေပက်လေဟာကြီးကိုကျွန်တော်ဝယ်လာရင်လည်းအစလေးတွေဖြတ်လိုက်ဘယ်တော့မှမရအောင်အိမ်တလုံးစောက်ဖို့အတွက်အဲ့တော့ခုနပြောတဲ့ဟိုသူများတွေတကယ်တမ်းဟိုဈေးတောင်းတယ်ဆိုဆိုတဲ့ဟာကအဲ့ဒီမှာကွာသွားဝယ်တဲ့ item က2000ကျွဲနဲ့တောင်စားစားဦးဆုံး၄ပေ၂ပေကိုအိမ်တလုံးစောက်လို့မရအောင်အဲ့လိုပုံစံမျိုးမှာဆိုသူတို့မှဒီဟာကိုတွက်လိုက်ရင်ဒါအရင်ဒီ2000ကျွဲဈေးဘူးတွေကြံသေးတယ်နောက်ဒီဟိုပါပေါ့နော်ဒီကော်ဘူးဘူးတွေပေါ့အဆဆရရပေါ့နောက်ပြီးတော့သူရင်းနှီးလိုက်ရတဲ့အချိန်တွေရက်တွေနေ့တွေအဲ့ဒီဟာတွေအကုန်လုံးပေါင်းဆက်ပြီးတော့ဒါဆိုတော့သူတို့တောင်းကြတာပေါ့နော်တကယ်တမ်းကတော့အဲ့လိုမျိုးတော့ရှိတာပေါ့အချိန်ကဟိုဒီပစ္စည်းပေါ်မှာပုံမှုတူတယ်ပစ္စည်းကအနုစိတ်ဆိုအနုစိတ်သဘောတိုင်းပဲပေါ့နော်ပစ္စည်းကတကယ်လို့ဟိုဟာမဖြစ်ဘူးအဲရိုးရိုးရှင်းရှင်းပဲဆိုရိုးရိုးရှင်းရှင်းပဲပေါ့အဲ့လိုတော့ရှိတယ်အနည်းဆုံးတစ်ပတ်ကနေတလကျွန်တော်ဆိုတော့အဲကိုယ့်အကူစိတ်ကြိုက်ဆိုဖြည်းဖြည်းချင်းလုပ်တဲ့အတွက်ကျွန်တော်ACC ပဲလုပ်တယ်ဘာလို့ဆိုတော့ order မဟုတ်ဘူးဆိုရင်တော့ဆရာမရှိဘူး order ဟုတ်ခဲ့ရင်တော့အဲဒါသူတို့ကလိုတယ်လိုချင်တယ်ဟိုဟာပြုံးကလေးဆိုတော့ဒါလုပ်ပေးရတာကဟိုဟာဖြစ်တာပေါ့နော်တကယ်ဟိုအမှုပညာစစ်စစ်ကိုလိုချင်တော့ဒီဟိုဟာပေါ့အချိန်ကိုစောင့်ပေးနိုင်မှာဒီ PC ကိုအဲ့လိုယူနိုင်မှသာအဆင်ပြေတယ်ပေါ့နော်မဟုတ်ဘူးဆိုလို့ရှိရင်ပြုံးပြန်းဆိုရင်တော့ဒီချက်ချင်းလုပ်ပြီးလို့ဒါတွေကဆက်နဲ့ရိုက်ထုတ်ရတာမဟုတ်လက်နဲ့ဒီလိုတိတ်တိတ်လေးတစ်ချောင်းလေးတွေကစကြိုင်ပြီးဖြတ်ပြီးတော့လုံးနေရတဲ့အတွက်အချိန်ပေးနိုင်မှာပဲဒီပစ္စည်းတွေကိုပေါ့နော်ဒါမှမဟုတ်လုံပြီးသားပစ္စည်းကိုဝယ်မှာပဲအဆင်ပြေတယ်ပေါ့နော်ကျွန်တော်စီမှာမှာမယ်ဆိုရင်တော့ကျွန်တော်ရဲ့ဟိုပါပေါ့နော်ဒီ drawing box page လေးရှိပါတယ်အဲ့ဒီ drawing box page ကနေတစ်ဆင့်ဆက်သွယ်ပြီးတော့မှာယူလို့ရပါတယ်ဖုန်းနံပါတ်လည်းတက်ထားပါတယ်ဟုတ်အရှိတယ်ရှိတယ်ဆိုပေမဲ့အဓိကပြောရရင်ဟိုပါပေါ့နော်ခုနကလိုဘေးနာဟိုပဲဖြစ်ဖြစ်အားပေးထောက်ပံ့မဲ့ထောက်ဝါပေါ့နော်အားပေးမဲ့လူပဲဖြစ်ဖြစ်အဲ့လိုမျိုးကတခုခုလိုတာပေါ့နော်အဲဒီဟာကဟိုတကယ်တမ်းပြောရရင်ဟိုစီးပွားရေးဘက်ကိုသွားဖို့အတွက်ကိုဒီဟိုပါပေါ့အဲ့လောက်ကြီးမဟုတ်တဲ့အနေအထားတစ်ခုမှရှိနေတယ်ပြီးတော့နေတတူဝါမိသားစုစားဝတ်နေရေးအတွက်ဒီဟာကိုဦးစားပေးလိုက်လို့ရှိရင်အဆင်မပြေနိုင်တဲ့အနေအထားတစ်ခုဖြစ်နေတာပေါ့နော်ကိုယ့်ဟာကိုယ်ဆိုလို့ရှိရင်ပေါ့နော်အဲအဲ့လိုမျိုးအဲကူညီမဲ့အားပေးမဲ့လူကြီးများများရှိလာတယ်ဆိုရင်တော့ကျွန်တော်ဒီလုပ်ငန်းလေးတွေကိုတနေကုန်ထိုင်ပြီးတော့လုပ်နေကြပါတယ်လို့အဲ့လိုကျွန်တော်ပြောချင်ပါတယ်ဒီလုပ်ငန်းလေးကိုကျွန်တော်
တည်တဲ့အထိလှုပ်သွားမှာဖြစ်ပါတယ်ပြီးတော့အခုလာမင်းမြန်းတဲ့မြန်မာ platform ဖွဲ့သားတွေကိုကျေးဇူးတင်ပါတယ်လို့ပြောပါတယ်